အခုဆိုရင်ဦးနိုင်အစားအပိုင်းပေ့ချ်ပါရောနော်ဦးနိုင်မေဟီဒီပေ့ချ်ပါရောနော်ဂျပန်ကပစ္စည်းတွေရောက်ရှိနေတဲ့အတွက်ကြောင့်မို့ဦးနိုင်တို့ဖြန့်ချိပေးနေပါပြီနော်အနည်းငယ်ပဲကြံပါတော့တယ်တခဲနဲ့အားပေးကြတယ်အစားအပိုင်းမှာရှိတဲ့ပရိသတ်တွေရောဦးနိုင်မေဟီဒီပေ့ချ်မှာရှိတဲ့ပရိသတ်တူးချင်းစီကိုကျေးဇူးများကြီးတင်တယ်လို့ပြောကြကြပါတယ်နော်အချို့မဟုတ်တဲ့ဒါရှိတွေငါ့ကိုယဉ်က
Now to come to tomorrow, now don't belong in Taiwan, my shabare. Now the Jarama machine and our mom, I know Bangalore of the city, Yala, my shabare. Bangalore of the city, oh, my child, you dragole, and I know Sap, you know, Mare, Lucinia, let go. No phones have been paid on my shabare, just my tomorrow, no, my darling, Muni of Sita Lebame. Sita Dale Muira, I'm solution, no, I'm merely telling about me. นายน้องงะเมี้ยแม่แช่ๆงะดันแม่แช่ๆเนาะอะตรงโหนายน้องถ้าละจี้ๆตรงจ้ะในคาจ้ะรออะแท้อ่ะอตาเนี่ยมาอย่าตาဝင်หมู่อ่ะตลอดลัวไปเนาะเออตู้โหแช่กันนี่มานายน้องอย่าตาดิต้วยมิเหน่บิ้วเลยสิตีจ้ะซุบๆๆๆไปจ้ะๆนี่เหน่บิ้วเลยสินะเฉิงนี้ไปบิขณะนี้หนักท่าล่ะปูบิ้วก้าวมานะนายน้องงะดันโนเนาะนับบิ้วงะยั้นอูโลเนี่ยปัดตะลายเองซ้าเนี่ย เนาะอุเนี่ยปริตัจีเนี่ยတော့เซนดูมลาไม่ติดหูอุเนี่ยโนอาซานีกုံเนาะอาชีอ่ะอุเนี่ยโนบอลงวิ่งชื่อเลยไอ้บอลงวิ่งเนี่ยอนาคตแลนเนี่ยอ่ะอย่างน้อยสวยบ้าทมิ้นใส่ลงเลยขอเลยหล่าทมิ้นใส่ลงเลยขอเลยไอ้มาอเมียนซ้าဖြစ်ပါတယ်သူရဲ့ငရက်ဦးမှီနိုင်တဲ့လူတော့လုံးဝလုံးဝမတွေ့သေးပါသူရဲ့ငရက်ဦးကိုချက်တဲ့အနံ့ဟောเนาะလုံးဝမွေးနေတာအတွက်ကိုမွေးနေတာညားနေတာလည်းမဟုတ်ငရက်ဦးက ตัวเนี่ยดูตะบาวอ่ะต้ายเลยอย่างนี้ก็ตะราบ่เป็นเนี่ยที่ๆมิมิเนี่ยยังซ้าลงมาเลยอธิกก็ยังอยู่ซ้าผิดเลยตู้เซมมาสิงเนาะไส้กลีซาซ้าผิดเลยถ้าดากระเมี้ยบ่เนาะเออดูတော့ตู้ใส่ในเนี่ยวีนี่แหละป่ะเนาะวีเนี่ยจะมาดีนี่ตังงานนี้ตัวไล่တော့ตังงานนี้มาดีกระเมี้ยก็ดูတော့ยังๆเปาะตัวมาเลยเออดาเลโหเนี่ยเสร็จไปแล้วมาฉอกหลอมเลยนี่ลงไล่ไปมาเนาะ
အခုလိုအသားလေးတင်းလာပြီဆိုလို့ရှိရင်တော့အနေနဲ့ကနဗီစိမ့်စားဖြော်ထားတာလေးရေငားငံပြားလေးရေထည့်လိုက်ပါမယ်ဦးခင်မောင်နဲ့တော့အသားငားလေးစားတဲ့အခါမှာတော့အဓိကတော့အချိုမုတ်တွေငံပြားတွေကိုအရန်ကိုအသုံးပြုရပါတယ်နော်မဟုတ်ဆိုရင်အရသာလုံးဝထွက်မလာတော့ပါဘူးနော်အသားတွေကအဲ့တော့အဓိကဘာပြောချင်လဲဆိုတော့အချိုမုတ်သုံးကြမယ်ဆိုရင်ဦးနိုင်ရောင်းနဲ့နော်စစ်စစ်မြင့်မြင့်ဂျပန်ပြည်ကနေပြီးတော့ဒါလိုက်တင်သွင်းထားတဲ့ဂျပန်နိုင်ငံသူနိုင်ငံသားတွေစားတာဖြစ်ရမယ်နော်လောကအောင်သူတို့နိုင်ငံ export မဖြစ်ရဘူးအဲ့လိုချုံမုတ်ကိုတင်သွင်းရောင်းချပေးခြင်းဖြစ်ပါတယ်အဲ့တော့ချုံမုတ်မှာချုံမုတ်ဥနိုင်လိုလိုမျိုးတွေရှိမယ်ဆိုလို့ရှိရင်တော့အဲ့လိုဂျပန်ချုံမုတ်စစ်စစ်လို့မာယူသုံးဆွဲပါပြီးလို့ရှိရင်ထည့်ရတာလည်းနည်းနည်းပဲထည့်ရတယ်နော်အများကြီးထည့်ကြမလို့ရေထည့်မယ်ရေထည့်ကြမှာခရမ်းညီလေးလေးပါတစ်ခါထည့်လိုက်မယ်ဆက်လိုက်မယ်ဟင်းဟိုလေးပြန်ကြည့်လိုက်မယ်အရသာလေးနဲ့မိကြည့်မယ်ရတာတိမိခွိအဲ့တော့မကြီးကြီးလေးအနံလေးအောင်နည်းနည်းထည့်လိုက်ပါမယ်အစုံနိုင်စီလေးနည်းနည်းပြန်လာရင်ဆန်းနံအောင်ပြီးတော့ရပါပြီပြောင်းထားလိုက်ပါဦးမယ်အခုဆိုရင်ငမြင်းဟင်းလေးစီပြန်နေပါပြီစီပြန်နေပြီဆိုတော့အနိုင်ဆန်းနံလေးအိုးလိုက်ပါမယ်အခုဆိုရင်ဦးနိုင်ဒီနေ့ချက်ပြတဲ့ငမြင်းစီပြန်ဟင်းလေးပြီးသွားပါပြီအားပေးနေကြတဲ့အစားလိုက်မှရှိတဲ့ပရိသတ်တူချင်းစီကိုကျေးဇူးထူးပဲတင်ရှိတောင်းပြောကြားချင်ပါတယ်နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ် See you bye bye